Hello, my mingla. The lazy fingerstyle tutorial. Apply to kani. Choose bar. Then you got a few more. Mia. This channel is channel. First, ma so arrange solo piece. This channel piece bar. Mia. So you guru anu le. Channel the le me. Look me on bar. Mia. So the video name is again. Ma channel channel ma fingerstyle cover sound in the fingerstyle tutorial video. Go. A person to me. Do ma piece. Do channel go subscribe. Lo wa de. So in subscribe. Lo kabi jawa. All look good. Mia. So the tutorial name is again. Ma this channel tuning or standard tuning piece bar. Standard tuning. So you guru anu tira le time. A pause one is a B O G M S O N E A D G B E ပေါ့နော်ဆိုတော့ဘာနာမက်တစ်ကနေစာမယ်ဆိုရင်ဘာနာမက်တစ်မှာပထမဆုံးစလာတဲ့3ချက်ကိုကျွန်တော်တို့မတီးဘူးပေါ့နော်ပထမဆုံး3ချက်က break ပေါ့နော် B number 4 မှာမှကျွန်တော်တို့ဒီမှာကျွန်တော်2ကြိုးရဲ့လွှတ်ကြိုးကိုတီးမယ်2ကြိုးလွှတ်ကြိုးပြီးရင်နောက်တစ်ပါးရောက်သွားမယ်နောက်တစ်ပါးမှာနောက်တစ်ပါးကြတော့โอเคဒါဒီတချိုးရဲ့လေးခွက်မြောက်ကိုကျွန်တော်လက်သန်းနဲ့ဖိလိုက်တယ်ပြီးတော့ကျွန်တော်တို့အပေါ်က6ချိုးလွှတ်ချိုးနဲ့အတူတွဲပြီးတည်မယ်ပြီးရင်ဒီလေးချိုး2ခွက်ကိုကျွန်တော်လက်ကလင်နဲ့ဖိတယ်ပြီးတော့3ချိုး1ခွက်ကိုလက်ညှိုးနဲ့ဖိမယ်ပြီးတော့ဒီလို slap ပြရင်လည်းအဲ့ဒါကို A chord ကိုတည်လိုက်ပါတော့ဒါပြုပြောမယ်ပြန်တချိုးလွှတ်ချိုး6ချိုးလွှတ်ချိုးအဲ့ဒါကိုဒီလိုပြရင်အပြည့်တူတည်မယ်ဒါဒီလိုဖြောအောင်မယ်ပြန်ဒီဟာ slap slap ပြရင်လည်းတခါတယ်ဒီဟာ4ချိုး3ချိုး2ချိုးအဲ့ဒါကိုဒီတခါလည်း slap ပြရင်လည်းတည်လိုက်ပါနော်ပြန်တချိုးရဲ့လေးခွက်ကိုတီးမယ်တော့ဒီလိုပြောရမယ်ပြန်နောက်တစ်ပါးကဒီအရာကြတော့အပေါ်6ချိုးကလွှတ်ချိုးပြီးရင်ဒီတချိုးက9ခွက်မြောက်တချိုး9ခွက်မြောက်ရဲ့အပေါ်6ချိုးလွှတ်ချိုးရဲ့ဒီလိုပြန်ပြီးဆွဲလိုက်မယ်ဆွဲပြီး slap ပြရင်နဲ့ slap ပြရင်နဲ့ဒီ chord အကုန်လုံးပေါ့နော်အောက်3ချိုးကိုဒီမှာအဲ့ဒါပါလဲဆိုတော့ဒီ3ချိုးကကြတော့ကျွန်တော်4ခွက်3ချိုး4ခွက်ဒီလိုဘာ chord ပုံစံဖိထားလိုက်ပါနော်3ချိုး4ခွက်ပြီးရင်ဒီဟိုဟာ2ချိုးက5ခွက်1ချိုးက9ခွက်2ချိုး5ခွက်ကိုကျွန်တော်လက်ကလင်နဲ့ဖိရယ် D ပေါ့နော် D position ဒီမှာဆိုရင် D ကျွန်တော်က E မှာတီးရတော့ဒီကောင်က E ပေါ့နော်ဒီဟာအဲ့တော့ဒီလိုအဲ့တော့ပြန်အဲ့လို slap ပြရင်အဲ့လိုတီးပြီးွားရင်ဒီလက်တန်းကိုလွှတ်လိုက်လက်တန်းကိုလွှတ်လိုက်ပြီးတော့အပေါ်က6ချိုးရယ်1ချိုးက4ခွက်1ချိုး4ခွက်တခါလည်းဖိထားပြီးသားပေါ့နော်အဲ့လိုပြန်တီးလိုက်မယ်ပြန်တခါ slap ပြရင်အဲ့ဒီ chord ကိုတခါထပ်တီးမယ်ဒီအောက်3ချိုးပေါ့နော်ဟေးအဲ့ဆိုရင်အစနဲ့ပြန်တီးမယ်ဆိုရင်ပြန်ပြီးနောက်တစ်ပါးကโอเคနောက်တစ်ပါးကဒါပါလဲဆိုတော့ဒီခုနကလိုပဲဒီ6ချိုးလွှတ်ချိုးရယ်ဒီ1ချိုး9ခွက်ရောဒီလိုပြန်ဆွဲလိုက်မယ်ပြီးရင်ဒီဟိုဟာ3ချိုး4ခွက်ရယ်2ချိုး5ခွက်ရယ်1ချိုး4ခွက်ရောလို့ slap ပြရင်လည်းတီးလိုက်ပြီးရင်1ချိုးလွှတ်ချိုးကိုတီးမယ်ပြန်ဒီ2ချိုး sorry 5ချိုး2ခွက်ရယ်ဒီ5ချိုး2ခွက်ရယ်ဒီ1ချိုး2ခွက်ရယ်ပေါ့နော်အဲ့ဒါကိုဒီလိုပြန်ဆွဲမှာဆိုတော့ဒါ B ပေါ့နော် B chord ပုံစံပေါ့နော်ကျွန်တော်ကဒီလိုဖိတယ်ဒီ2ခွက်ကို bar chord ပုံစံဖိလိုက်တယ်အော်1ချိုး2ချိုးလည်းပါပြီးပါပြီအပေါ်က5ချိုး2ချိုးလည်းဖိပြီးသားဖြစ်သွားတာပေါ့နော်8 2ချိုးကိုအရင်ပြန်ယူဆွဲလိုက်တယ်ပြီးရင်လက်တန်းနေပြီးတော့ဒီဟိုဆလက်ပြိုက်လိုက်ပါနော်ဆလက်ပြိုက်ရင်လည်းဆလက်ပြိုက်ရင်လည်းလက်တန်းနေပြီးတော့ဒီတချိုးလေးကိုအမြန်ပေါက်လိုက်လှမ်းပြီးတော့ဒီလိုမျိုးပြီးရင်အဲ့လက်တန်းကိုပြန်ထွက်လိုက်လို့ပြောရမယ်နော်
အဲ့မှာကျွန်တော်ဒီဟိုဟာဒီဟို B chord ကိုင်တဲ့ဟာကိုဖိထားပါဘာလို့ဆိုတော့တကယ်လို့ကိုစလက်ပြဲလိုက်တဲ့အချိန်မှာဒီတချိုးကိုမထိပဲနဲ့ဒီအပေါ်ကအသုံးချိုးလို့နှစ်အဲအသုံးချိုးလို့နှစ်ချိုးလို့သွားထိရင်အတန်မမှန်တဲ့အတန်ကြီးထော်ပါမှာဆိုတော့ကျွန်တော်ချော်ထိမိလဲပြဿနာမရှိအောင်ဒီဟာ chord ကို B chord ကိုတခါလေးကိုင်ထားလိုက်ကိုင်ထားလိုက်ရင်ကိုကချော်ထိမိလဲအတန်ကြောင်ကြီးမထွက်တော့ဘူးเนาะโอเคနောက်တစ်ပါးကကြတော့အဲ့ဒါပါလဲဆိုရင်ဒီအပေါ်6ချိုးလွတ်ချိုးရယ်1ချိုးလွတ်ချိုးရယ်ကိုလူပြန်ဆွဲလိုက်မယ်ပြီးရင်ဟာမိုနီပေါ့နော်ဒီ natural harmony ကိုဒီ bass နေနဲ့အတူတွဲပြီးတည်မယ်အစားစားချင်းကတော့ဒီ6ချိုးလွတ်ချိုးရယ်1ချိုးလွတ်ချိုးကိုပြန်ဆွဲမယ်ပြီးရင်ဒီဟို6ချိုး9ကွက်6ချိုး9ကွက်ရယ်ဒီအဲ3ချိုးရယ်12ကွက်မှာ harmony ထုတ်မယ်ဒီလက်တန်းလေးတင်လာတယ်ဗောနော်၃ကျွဲ၁၂ကွက်ဒီဘားလေးပေါ်မှာလက်တန်းလေးတင်လာတယ်ဒီလိုတန်းလေးထောက်ရမယ်ပြီးရင်နှစ်ကျိုးဒီနှစ်ကျိုးရဲ့၁၂ကွက်မှာလာတီးလိုက်မယ်အဲ့တော့ဒီဖြစ်မယ်ပြီးရင်၆ကျိုး၁ကျိုးရဲ့ဒီ၁ကျိုးဟာမိုနီပေါ့နော်၁ကျိုး၁၂ကွက်ရဲ့ဒီဘားလေးပေါ်မှာတင်လိုက်မယ်အဲ့တော့ဒီလိုဖြစ်ရမယ်အဲ့ပါ Okay ဒါဆိုရင်ဒါ intro ပေါ့နော်အဲ့ဒါကိုကျွန်တော်အစအနေအနည်းပြန်တည်ပြမယ်နော်ပြီးရင်ဒီ E chord ပုံစံကိုင်ထားလိုက်ပါနော်အဲ့မှာမှဒီကျွန်တော်တို့၅ချိုးရဲ့2ကွက်ကိုတည်မယ်၅ချိုး2ကွက်ကိုလို့တည်တယ်မြန်ပြီးရင်ဒီ6ချိုးလွှတ်ချိုးရယ်ဒီ3ချိုး1ကွက်ရုပ်ပြန်ဆွဲလိုက်မယ်ပြီးရင်ဆလပ်ပြိုက်မယ်ဆလပ်ပြိုက်တဲ့ခါမှာဒီဟို3ချိုး4ချိုးနဲ့အဲ3ချိုးဝင်ကျင်ကိုတည်လိုက် flip လုပ်ပြီးတည်လိုက်ပါနော်အိမ်နာ note နှစ်ခုတည်လိုက်အဲ့တော့ဒီလိုဖြစ်အောင်မယ်ပြီးရင်ဒီ6ချိုးလွှတ်ချိုးရယ်ဒီလေးကျိုးအာနှစ်ကွက်ရောပြန်ဆွဲမယ်။ဒါဒီလိုဖြစ်မယ်။ပြီးရင်ဆလပ်ပြိုင်မယ်ဆလပ်ပြိုင်နဲ့ဒီလေးကျိုးနှစ်ကွက်ကိုထိအောင်တည်မယ်။ပြီးရင်ဒီသုံးကျိုးတစ်ကွက်ကိုတည်မယ်။ဒါဒီလိုဖြစ်အောင်မယ်ပြန်နောက်တစ်ပါးပေါ့နော်အဲနောက်တစ်ပါးက E ပေါ့နော် E chord ပုံစံကိုကျွန်တော်တို့6ချိုးလွှတ်ချိုးရယ်အာ6ချိုးလွှတ်ချိုးရယ်ဒီအာ4ချိုး2ကွက်ရယ်အာ3ချိုး1ကွက်ရယ်အာ2ချိုးလွှတ်ချိုးရယ်အဲအားလုံးကိုအချိုးအားလုံးကိုဒီလေးဆွဲလိုက်မယ်ပြီးရင် slap ပြိုက်မယ် slap ပြိုက်ရင်လည်းဒီ3ချိုး2ချိုးအိတ်ဝင်းကျင်လောက်ကိုထိအောင်တီးလိုက်ပေါ့နော်ပြီးရင်အာ6ချိုးလွတ်ချိုးအာ3ချိုး1ကွက်အဲ့2ချိုးပြန်ဆွဲမယ်ပြီးရင်ဆလပ်ပြရမယ်ခုနလိုပဲဆလပ်ပြရင်လည်းဒီ4ချိုး2ကွက်ကိုထိအောင်တည်မယ်ပြီးရင်3ချိုး1ကွက်ကိုလှမ်းတည်လိုက်မယ်ပြီးတာနဲ့နောက်တစ်ပါးပါเนาะနောက်တစ်ပါးအဲ့ဒါ E chord ပါเนาะ E chord ဆိုတော့ကျွန်တော်တို့5ချိုးလွှတ်ချိုးရယ်အဲ4ချိုး2ကွက်ရယ်3ချိုး2ကွက်ရယ်1ချိုး2ကွက်ရယ်အဲ့ချိုးအားလုံးဒီလိုပြန်ဆွဲလိုက်မယ်ပြီး slap ပြရမယ် slap ပြရင်လည်းဒီ3ချိုးနဲ့2ချိုးဝင်ကျင်လောက်ကိုထိအောင်တီးလိုက်ပါเนาะပြီးရင်အာ6ချိုးလွှတ်ချိုးရယ်အဲ4ချိုး2ကွက်ရယ်4ချိုး2ကွက်ရယ်ပြန်3ချိုး1ကွက်ရဲ့အာ2ချိုးလွှတ်ချိုးရဲ့8ချိုးအားလုံးတို့ပြန်ဆွဲလိုက်မယ်ဆွဲပြီးရတဲ့ဆွဲပြီးရင် slap ပြရမယ် slap ပြရင်လည်းဒီခါကျတော့4ချိုးမဟုတ်တော့ဘူးね3ချိုး1ကွက်ကိုထိအောင်တီးမယ်ပြီးရင်4ချိုး2ကွက်ကိုတီးမယ်အဲ့လိုပြောမယ်
ပြီးွားရင်နောက်တစ်ပါးရောက်ပါမယ်โอเคအဲ့ဒါပါလဲဆိုရင်ဒီဟိုဟာ B ပေါ့နော် B chord ပုံစံ B position ပေါ့နော် B position တိုက်ကြိုင်လာမယ်ဒီဆက်လာခြင်းတီးရမှာတော့အာ၅ဂျူ2ခွက်ရယ်ဒီ4ဂျူ4ခွက်ရယ်အဲ့2ဂျူပြန်ဆွဲလိုက်မယ်ပြီးရင် slap ရိုက်မယ် slap ရိုက်နေတဲ့ဒီ B chord ကိုဖိထားတဲ့ဟာဆိုတော့ဒီဒီ3 4 3 2ပေါ့နော်အိမ်ဝင်ကျင်တော့ထီအောင်တီးတယ်အဲ့လိုပြောရမယ်ပြီးရင်၅ဂျူ2ခွက်ကိုထပ်တီးမယ်ပြီးွားရင် slap ရိုက်မယ် slap ရိုက်နေတဲ့ဒီခါကျတော့4ဂျူ2ခွက်ကိုထီအောင်တီးမယ်ပြီးရင်အဲ့ slap ရိုက်တဲ့ခါမှာဒီလိုဒီလို B chord ပုံစံမကိုင်းတော့ပဲဒီလိုဒီလိုကိုင်းလိုက်ကိုင်းပြီးအောက်ကဂျူအားလုံးကို mute ထားလိုက်ဒီဒီလေးဂျူ2ခွက်ကိုပဲအတန်ထောက်အောင်ထားတာပြီးကျန်တဲ့ဟာလေးကိုတင်ထားလိုက်ဒါကြောင့်မြူးဖြစ်နေတယ်အဲ့ဒါဆိုကျန်တဲ့ဂျူတွေတော့ထီလဲအတန်မထွက်တော့ဘူးเนาะအဲ့တော့အဲ့ခါကျတပြီးရင်ဒီစက်ပြက်လဲရက်လိုက်ဒီလေးဂျူ2ခွက်အတန်ထွက်မယ်ပြီးရင်လေးဂျူ4ခွက်ကိုလက်တန်းနဲ့လှမ်းဖိပြီးတီးလိုက်မယ်เนาะအဲ့ဒါဆိုပြောမယ်ဒီအိုင်းတော့ပါသွားရင်အဲ့တော့ဒီခုနလိုပဲ6ဂျူလွတ်ဂျူရယ်4ဂျူ2ခွက်4ဂျူ2ခွက်ရယ်ပြီးရင်ဒီ3ဂျူ1ခွက်ရယ်2ဂျူလွတ်ဂျူရယ်အဲ့ဂျူအားလုံးဒီလေးဆွဲလိုက်မယ်ဆွဲပြီးရင် slap ရိုက်မယ် slap ရိုက်နေဒီ3ဂျူ2ဂျူဝင်းကျင်လာအောင်ထီအောင်တီးလိုက်ပြီးရင်6ဂျူလွတ်ဂျူရယ်ဒီ3ဂျူ1ခွက်ရယ်ကိုပြန်ဆွဲမယ်အဲ့တော့ဒီလိုဖြောအောင်မယ်ပြီးွားရင်ခုနပါတဲ့ပါခဲ့တဲ့အတိုင်းပဲ slap ပြန်ရင်လည်းဒီ၄ဂျူ၂ခွက်ကိုထီအောင်တီးမယ်ပြီးရင်၃ဂျူ၁ခွက်ကိုတီးမယ်နောက်ဒီလိုဖြောအောင်မယ်เนาะအဲ့တော့ပြီးရင်နောက်တစ်ပါးရောက်အောင်မယ်နောက်တစ်ပါးโอเคအဲ့ဒါA ပေါ့နော်ခုနတိုင်းပဲ5ဂျူ2ဂျူ4ဂျူ2ခွက်3ဂျူ2ခွက်2ဂျူ2ခွက်8ဂျူအလုံးလိုဆွဲလိုက်မယ်ပြီးရင် slap ပြိုက်မယ် slap ပြိုက်ရင်လည်း8 chord ကိုဒီ4 3 2ပေါ့နော်အဲ့ဟာအဲ့ဟာလေးကိုထီအောင်တီးတာအဲ့တော့ဒီလိုဖြောပဲပြီး E E ကိုတော့မယ်ဒီ6ဂျူလွတ်ဂျူ4ဂျူ2ခွက်3ဂျူ1ခွက်2ဂျူလွတ်ဂျူအဲ့တော့ဒီလိုပြိုင်လို့ပြီးဆွဲလိုက်မယ်ဒီလိုလေးဆွဲချလိုက်မယ်ပြီးရင်ပြီးရင်အဲ့လိုပဲခုနလိုပဲ slap ပြန်မယ် slap ရရင်လည်းဒီဝင်းညင်ပေါ့နော်2 4 2 4 sorry 4 3 2အဲ့ဝင်းညင်လာအောင်ထီအောင်တီးလိုက်အဲ့တော့ဒီလိုဖြောအောင်မယ် okay နောက်တစ်ပါးကနောက်တစ်ပါးကျတော့အဲ့ဒါပါလဲဆိုရင်6ချိုးလွှတ်ချိုးရဲ့ဒီ2ချိုးလွှတ်ချိုးရဲ့ကိုပြန်ဆုပြန်တီးလိုက်မယ်ပြီးရင် slap ပြန်မယ် slap ပြန်ရင်လည်း3ချိုး1ခွက်ကိုထီအောင်တီးမယ်3ဂျူ1ခွက်ပြီးရင်ထီအောင်တီးပြီးွားရင်ဒီ4ဂျူ2ခွက်ကိုလှမ်းတီးမယ်ပြီးွားရင်ပြီးရောက်ပါပြီနော်ပြီးဆိုတော့ဒီ5ဂျူ1ခွက်ရယ်4ဂျူ4ခွက်ရယ်5ဂျူ1ခွက်4ဂျူ4ခွက်ရယ်အဲ့ဒါကိုဒီလိုပြန်ဆွဲလိုက်မယ်ပြီးရင်အဲ့လိုလုပ်ပြီးတာနဲ့ slap ပြန်မယ် slap ရိုင်းနဲ့ဒီ4ဂျူဟိုဟာ4ခွက်ကနေလက်သန်းနဲ့ဒီ6ခွက်ထိကိုအမြန်ဆွဲလိုက်နော်ပြီးွားရင်ဒီ6ဂျူလွတ်ဂျူရယ်5ဂျူ2ခွက်ရယ်4ဂျူ2ခွက်အဲ3ဂျူကိုသူတို့ပြန်ဆွဲလိုက်ခေတ်ရဆိုရင်ကျွန်တော်အစအနေပြီးတော့အနေတီးပြမယ်အခုရောက်နေတဲ့နေရာထိပေါ့နော်
Okay, that's when Dinito de la Vecmia. Now, a binary, you know, now video remarks, and I probably be on my Peter Dwa, general channel, go subscribe to all the usuin, subscribe to the Bijawa, all of your Jamaica. So, now video map, and I do some Java, I don't choose Bahmia.